အားလုံးပဲမင်္ဂလာပါပြန်ငယ်ကွန်တက်ကပြန်ငယ်ကော်ဒါကနေပြီးတော့ပြန်လဲကျေးဇူးလိုက်ပါတယ်ကျွန်တော်တို့ဒီနေ့ဗာလေးလုပ်ကြည့်မလဲဆိုတော့ကိုယ့်ရဲ့ကွန်ပျူတာကဘက်ထရီအားဘယ်လောက်ခံသေးလဲဆိုတာပေါ့နော်ဗာလေးစစ်တဲ့နည်းလေးကျွန်တော်ပြောပြပေးချင်ပါတယ်ဒီဘက်ထရီဘယ်လောက်အားခံနိုင်သေးလဲပေါ့နော်ဒီဘက်ထရီကlife span ရော့နေပြီလား life span ကောင်းသေးလားပေါ့နော်ဒါလေးကိုစစ်ပြီးတော့ဘက်ထရီလဲရင်ဘယ်လောက်အဆင်ပြေမလဲပေါ့နော်ဒါလေးတွေကျွန်တော်ခံမှန်းတဲ့နည်းလေးတွေကိုပြောပြပေးမှာဖြစ်ပါတယ်အဲ့တော့ပထမဆုံးကျွန်တော် keyboard ကနေပြီးတော့ Windows နဲ့ R ကိုနှိပ်လိုက်ပါနော် Windows နဲ့ R ကိုနှိပ်ပြီးတော့ကျွန်တော်ဒီမှာ CMD လို့ရိုက်ထည့်လိုက်ပါCMD လို့ရိုက်ထည့်ပြီးတော့ကျွန်တော်တို့ Enter ခေါက်လိုက်ပါနော် Enter ခေါက်လိုက်မယ်ဆိုကျွန်တော်ဒီမှာကျွန်တော်ကတော့ Windows 11ဖြစ်တဲ့အတွက်ကြောင့်မလို့Windows PowerShell ပုံစံမျိုးဒီ command prompt လေးကြာလာမှာပေါ့နော်ဒါ Windows 10မှာဆိုလို့ရှိရင်တော့ Windows command prompt ကြာလာပါလိမ့်မယ်အဲ့တော့ကြာလာတဲ့အချိန်မှာကျွန်တော်ရိုက်ထည့်ရမယ့် keyword လေးတွေကပထမဆုံးဒီကျွန်တော်ရိုက်တဲ့အတိုင်းပေါ့နော်ဒီစလုံးကြီးသေးလေးလည်းမှအောင်ရိုက်လိုက်ပြီးတော့ရိုက်ပေးပါ POWE က power CFG ပေါ့နော်ဒါပြီးရင် power CFG ဆိုပြီးတော့ကျွန်တော်တို့forward slash လေးခံပေးပါကျွန်တော် forward slash ကတော့ကျွန်တော်ဒီညာဘက် shift key ရဲ့ဘယ်ဘက်ကခလုံးလေးပေါ့နော်ဒီ left တန်းတို့ greater than တို့ရဲ့နောက်မှာရှိတဲ့ခလုံးလေးပါဒီကောင်လေးကနေကျွန်တော် forward slash လေးရေးမယ်ပြီးရင်တော့ BATT ERY battery REPORD battery report ဆိုပြီးတော့ရေးပါမယ် BATT ERY REPORD battery report ကျွန်တော်ဒီစပိတ်မရှာအောင်เนาะစပိတ်မရှာဘဲနဲ့ကျွန်တော်တို့ BATT ERY REPORD battery report ဆိုပြီးတော့ရေးပါမယ်ရေးပြီးတော့ကျွန်တော်တို့ enter ခေါက်ချလိုက်ပါเนาะအဲ့တော့ enter ခေါက်ချလိုက်တဲ့အခါမှာဒီ battery life report C25 C user ASA battery report ATM ဆိုတာပြနေပါလိမ့်မယ်အဲ့တော့ကျွန်တော်ဒီ C အပေါ်လောက်ကနေကျွန်တော်တို့ဖြည့်ပြီးတော့နောက်ကိုဆွဲလိုက်ပါမယ်ဆွဲပြီးတော့ကျွန်တော်ဒီASA ဆိုတဲ့အထိပေါ့နော်အဲ့ဒီ battery report.html ရဲ့ရှေ့အထိကျွန်တော်တို့ဖြည့်ဆွဲပြီးတော့ဒါဆက်လက်ပေးလိုက်ပါဆက်လက်ပေးပြီး keyboard ကနေ control နဲ့ C ကိုနှိပ်ပါမိတ်ဆွေကွန်ပျူတာမှာတော့C user ASA ဖြစ်ရင်ဖြစ်မယ်ပေါ့နော်ဒါမှမဟုတ်ရင်တခြားကျွန်တော် del ဆိုရင်လည်း C user del ပေါ့အစသဖြင့်ဖြစ်ရင်ဖြစ်နိုင်မယ်ဒီ ASA ဆိုတဲ့နေရာလေးကတော့ကျွန်တော်တို့ပုံသေးမှတ်လို့မရပါဘူးဒီကွန်ပျူတာပေါ်မှာမူတည်ပြီးတော့သူ့ရဲ့နာမည်လေးကပြောင်းနိုင်ပါတယ်နော်အဲ့တော့ပြောင်းရပြီကျွန်တော်ဒါလေးရပြီဆိုလို့ရှိရင်တော့ကျွန်တော် keyboard ကနေ window နဲ့ E ကိုနှိပ်လိုက်ပါနော် Explorer လေးကိုကျွန်တော်ဖွင့်လိုက်ပါမယ်မိတ်ဆွေကွန်ပျူတာမှာတစ် PC ရှိမှဆိုရင်လည်းတစ် PC ရနေပြီးတော့ဒါသွားရင်လည်းရပါတော့အဲ့တော့သွားပြီးတော့ကျွန်တော်ဒီအပေါ်ကကျွန်တော်ဒီ location bar လေးဒါမိတ်ဆွေတို့သိမှတ်ထင်ပါတယ်ဒီကိုရောက်တဲ့ file path ကို file လမ်းကြောင်းကိုဒါပြတဲ့ bar လေးပေါ့နော်အဲ့ဒီ bar လေးထဲမှာကျွန်တော်တို့ရှိနေတဲ့စာတွေအားလုံးကိုဖြတ်ပြီးတော့ကျွန်တော်ခုနက command prompt တွေကနေ copy ကူးလာတဲ့စာလေးဖြစ်တဲ့ C user ASA ကိုကျွန်တော် control V နဲ့ control V နဲ့ပေါ့နော်ကျွန်တော် paste လုပ်လိုက်ပါမယ်လုပ်ပြီးတော့ကျွန်တော် enter လေးခေါက်လိုက်မယ်နော် enter လေးခေါက်လိုက်မယ်ဆိုလို့ကျွန်တော်ဒီfolder path တစ်ခုတည်းကိုမိတ်ဆွေတို့ရောက်သွားမှာဖြစ်ပါတယ်ရောက်တဲ့အခါမှာဒီ battery report.html ပေါ့နော်ဒါမှမဟုတ်ရင်လည်းမိတ်ဆွေတို့က file extension တွေဖွင့်မထားဘူးဆိုလို့ရှိရင် battery report လို့ပဲပေါ်ရင်ပေါ်မယ်ပေါ့နော်ဒီ browser တစ်ခုခုပုံလေးနဲ့ပေါ်ပါလိမ့်မယ် battery report ဆိုတဲ့နာမည်လေးနဲ့ပဲရှိပါမယ်ဒါလိုက်ပြီးတော့ရှာကြည့်လိုက်ပါပေါ့နော်အဲ့တော့ရှာကြည့်ပြီးတော့အဲ့ကောင်လေးကို double click နှိပ်လိုက်ပါနော်နှိပ်လိုက်မယ်ဆိုရင်တော့ဒီများသောအားဖြင့်တော့ဒါအလွယ်ကူဆုံးကြည့်တဲ့နည်းလေးကတော့ဒီနေရာလေးပါဒီ install battery ဆိုတဲ့အပိုင်းလေးကိုသွားပါနော် install battery ဆိုတဲ့အပိုင်းလေးမှာဒါ design capacity ရဆိုလို့ရှိရင်ဘယ်လောက်လဲဆိုရင်95,964 watt megawatt hour ပေါ့နော်milliwatt hour ဖြစ်မလားတော့မသိဘူးနော် MWH ဆိုပြီးတော့ပြမယ်နော်အဲ့တော့ကျွန်တော်ဒီ95,964 MWH ဆိုလို့ရှိရင်တော့ဒါခန့်မှန်းခြေဒီ battery က9နာရီကနေ6နာရီအတွင်းမှာရှိလိမ့်မယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ဒီ1000ဆိုရင်1နာရီ2000ဆိုရင်2နာရီဒါပေမဲ့ဒါကပြင်းပြအပြင်ပြောတာနော်ပြင်းပြအပြင်ပြောတာအမြဲတမ်းအဲ့လိုမှတ်ရမယ်လို့မဆိုလို့ဘာလို့လဲဆိုတော့ကျွန်တော်ဒီ CPU မျိုးစားတွေပေါ်မူတည်ပြီးတော့အားစားနေတဲ့ CPU နဲ့ဒီ performance ကိုကောင်းပြီးတော့အားစားများတဲ့ CPU တွေပါရှိသေးရဆိုတော့လေအဲ့တော့ပုံမှန်အပြင်တော့ပြင်းပြတော့ပေါ့နော်ဒီaverage ပေါ့ကိုကဆုံးဖြတ်လို့ရတာတော့1000ဆိုရင်1နာရီလောက်ခံတယ်လို့ဒါဆုံးဖြတ်လို့ရပါတယ်အဲ့တော့ဒီကျွန်တော်ကွန်ပျူတာမှာဆိုလို့ရှိရင်ဒီမှာ95,964 MWH ဆိုတော့ဒါပုံမှန်ဆိုရင်9နာရီနဲ့6နာရီကြာမှာဒါဘက်ထရီခံမယ်ပေါ့နော်ဒါပေမဲ့လို့ကျွန်တော်တို့အခုဒီfull check capacity ကိုတကယ်ကဟိုပါပေါ့နော် full check capacity ကအတည်ယူရမှာပါဒီအပေါ်ကကျတော့သူကဘက်ထရီအသစ်ဆိုရင်ခံမဲ့ဟိုပါပေါ့နော်ခံမဲ့အားပေါ့နော်ဘက်ထရီအသစ်ဆိုလို့ရှိရင်အခက်မဲ့ပမာဏပါဒီအောက်က full check capacity ကတော့လောလောဆယ်ကိုယ့်ရဲ့ဘက်ထရီရဲ့ life span လို့ပြောလို့ရပါတယ်ဒါကျွန်တော်ရဲ့ capacity က42,812 MWH ပဲဒါရှိတော့ရပေါ့နော်ဒါ1000လောက်ညော့နေပြီပေါ့နော်1000လောက်ညော့နေပြီဖြစ်တဲ့အတွက်ကြောင့်မလို့ဘက်ထရီက
ပြန်များ4နာရီလောက်အခန့်မယ်လို့ကျွန်တော်တို့ဒါခံမှန်းလို့ရပါပေါ့နော်ခံမှန်းလို့ရပါတယ်ပြီးပြီဆိုလို့ရှိရင်တော့ဒီအောက်မှာဒီဘက်ထရီအားသွင်းခဲ့တာတွေနဲ့ပတ်သက်ပြီးတော့ usage တွေပြီးရင် charging တွေဒါတွေကိုကျွန်တော်တို့ဒီအောက်မှာတစ်ခုချင်းလိုက်ပြီးတော့ဒါကြည့်လို့ရပါတယ်ဒါပေမဲ့ဒါတွေကတော့ကျွန်တော်တို့မကြည့်ပြပါဘူးပေါ့နော်ပထမဆုံးဒီများသောအားဖြင့်စစ်ဖြစ်တာကတော့ဒီ design capacity နဲ့ push capacity ဆိုပြီးတော့ဒါစစ်ဖြစ်တာများပါတယ်အဲ့တော့ဒါပုံသေးယူရမယ်လို့လည်းမဆိုလို့ဘူးเนาะတစ်ခါတလေမှာကျွန်တော်တို့ဒီကွန်ပျူတာ CPU နဲ့ပေါ်မူတည်ပြီးတော့ဘက်ထရီအားကပိုခံတာမျိုးတွေဘက်ထရီအားဒီမှာပါတော့မခံတာမျိုးတွေလည်းဒါဖြစ်နိုင်ပါတယ်ဒါပေမဲ့ရေဘူးရအပြင်ပြန်များအပြင်တော့ကျွန်တော်ဘက်ထရီလေးကိုဒီလိုလေးစစ်လို့ရပါတယ်ကဲအားလုံးဒီမျိုးလေးထင်ပါတယ်ပြန်ကုန်တဲ့ကပြန်ကြီးကုတ်တာ